မင်္ဂလာပါကလေးတို့ရေလက်တဲရန်ကုန်မီဒီယာဂရုကနေကြိုဆိုပါရစေ။ဒီတစ်ခါတင်ဆက်ပေးမှာကတော့ပျော်ရှင်စရာမျက်လှည့်ကဘာဆိုတဲ့အစီအစဉ်လေးပဲဖြစ်ပါတယ်။ဒီအစီအစဉ်လေးတဲ့ကအတိုင်းလက်တွေ့လှုပ်ဆောင်ကြည့်မယ်ဆိုရင်တော့ကလေးတို့ရဲ့အုတ်ထင်းသူလူကြီးမိဘတွေကိုခွင့်တောင်းဖို့တော့လိုမယ်နော်။ဗီဒီယိုလေးမကြည့်ရှုခင်လက်တဲရန်ကုန်မီဒီယာဂရု channel လေးကို subscribe လုပ်ထားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်။ပတ်စံဖြစ်မဲ့မော်ပညာကလေးတို့ဟာများပြားလာတဲ့မျက်လှည့်တွေလက်လှည့်တွေကြောင်းသိပြီးပြီကောင်းပြီဒီတစ်ခါတော့မော်ပညာနဲ့ပတ်စံဖြစ်အောင်လုပ်တဲ့နည်းကိုပြမယ်လိုအပ်တဲ့ပစ္စည်းတွေကစင်တူဆိုင်နှလုံးကော်စက်ကူတရွက်တရားရန်စက်ကူတရွက်အဆင့်၁ဆိုင်နှလုံးရဲ့ကြောတွေကိုကော်နဲ့တုပ်ပြီးကတ်လိုက်ပါအဆင့်၂တစ်ဖက်ဆိုင်တဲကိုတရားရန်ပတ်စံတရွက်ကိုထဲပါအဆင့်3တစ်ဖက်ကလွတ်နေတဲ့အိတ်ထဲကိုစက်ကူကိုထည့်ပါအဆင့်4ပြီးတော့အိတ်ကိုလျင်ပြန်စွာတစ်ဖက်ကိုလှည့်ပစ်လိုက်ရမယ်ပါးစပ်ကလည်းအချလောင်းစက်ကူကနေပတ်စံဖြစ်ရမယ်စသဖြင့်စိတ်ဝင်စားအောင်အာယုံပြောင်းအောင်လှုပ်ပြပြောပြရမယ်ကလေးတို့ဖွင့်ကြည့်လိုက်လေစက်ကူကနေငွေစက်ကူတရားရန်ဖြစ်သွားတာမြင်ပြီးမဟုတ်လားဒါဟာမော်ပညာနဲ့ပတ်စံလှုပ်တဲ့နည်းပဲပေါ့နောက်ထပ်လည်းကျော်ရွှင်စရာမျက်လှည့်ကဘာအစီအစဉ်လေးတွေတင်ဆက်ပေးအောင်ပါမို့လက်တဲရန်ကုန်မီဒီယာဂရုချန်နယ်လေးကို subscribe လုပ်ထားပေးကြပါအောင်လို့ထပ်မံတောင်းဆိုချင်ပါတယ်